ဒါတော့သောရခုနှစ်ဥဒကုလာဇန်ခုနှစ်နေလကင်ကာလဆန္ဒနာကြီးဆယ်ငါးမိနစ်အချိန်ကစတဲ့လို့ကံဘလူမျိုးနဲ့ကိုတော်ဘုအုပ်စုမင်းဝန်ဇန်နိယမန္တိကြတဲ့ကျောင်းသားရကဥသံဝင်ကျောင်းသားကြီးကမှဒေါ်ကြည်ကြည်နဲ့ဗာမောင်စီသူကိုမိသားစုတို့ကရန်အောင်မင်္ဂလာပရိယတိစာတင်တိုင်းမှာ ဆလောပြည့်စည်သွားတဲ့ဝင်းစိတ်တိုင်းအင်းမြကြီးကျောင်းဆောင်တဲ့ရေစက်ချပွဲကိုအကြောင်းပြုလို့အစဉ်ကျင်းပါတဲ့သီရကုဓမ္မသဘေကိုယခုကမေတ္တာသီတာမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘေပွဲသို့ရောက်ရှိလာကြကုန်သောတရားချစ်ခင်သူတော်ဆင်ပေါင်းတို့နှင့်တကွ၃၀တပေါင်းအရဆယ်မြင့်အနန္တစက်ချဝလာ၌ရှိကြကုန်သောအနန္တသတ္တဝါတွေ ပြန်ခသိကင်းကြပါစေဆေခသိကင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာရတွေးဖြန့်ဝေပြီးတော့ဘုန်းကြီးတို့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်ဖွင့်လှစ်ပြီးဆိုတော့ဆန္ဒနာကြီးခွဲပြီးလို့ခုနှစ်မိနစ်လောက်ပါရှိတယ်ဘုန်းကြီးတို့ကဒီကနေ့ညကအင်းတော်ဟောမှာဆိုတော့အင်းတော်ကိုသွားမယ်ခကြီးဟာဘုန်းကြီးထင်တယ်ဒီကနေ့မှ80 90လောက်ရှိ60 90လောက်ခကြီးကိုမနာရီရောက်၄-၅နာရီလောက်မောင်းရမလားမသိဘူးအဲ့တော့ဒီ9000ကိုဂျာမာဝင်လာတဲ့တရားပွဲဟာဒါအစ်တရားပွဲလေးပါဇေဝလို့ရှိရင်ငပိလေးတပိသာလောက်ထဲပါဆိုတော့တပိသာထဲလိုက်တယ်တပိသာအလေးနဲ့တိတိကျကျချိန်ဝင်ကမတ်နေ ချင်းချင်းရှာမှတ်နေအစ်စ်ကလေးထဲပါအောင်ဆိုရင်လက်တစ်စစ်လောက်ထဲတာနော်အစ်စ်တရားပွဲဆိုတာအဲ့ဒီလိုပဲအဲ့လိုပဲအဲ့ဒါကြောင့်အစ်စ်တရားပွဲလေးပါဘုန်းကြီးတို့မိမိတို့ကံကြံဝရိယနဲ့ရှားထားဖွေထားတဲ့ပစ္စည်းတွေမိမိတို့ကြီးမစားကြမသုံးကြဘူးဘုရားသာသနာတော်နဲ့ဝေစားမယ်ပေါ့ လွယ်လွယ်ပြောရင်တော့ကိုယ်ပိုင်နဲ့ပိုင်ဆိုင်ခွင့်နဲ့ပိုင်ဆိုင်မှုတွေကိုကြီးမသုံးပဲနဲ့ဗုဒ္ဓသာသနာတော်နဲ့ဝေးတာပဲအဲ့ဒါဒါကိုပဲလှူတယ်လို့ဆိုရင်ကြီးကြီးနားချမ်းသာအောင်ပြောတာတကယ်တော့ဝေးပေးလိုက်တို့ကြီးမစားဘူးဒါနပါရမီရဲ့ဒီဘေကလည်းပဲမြန်မြန်ကြီးဝေမှ မြန်မြန်ကြီးဝေယုံမကမ်းပဲနဲ့ရှိသမျှအကုန်ပေးပြလို့ရှိရင်ဒါနပါရမီကသူကအထွတ်ထိပ်ရောက်တယ်ဒါမဲ့ဒီနေ့ဒီကြောင်းတကာကအကုန်ပေးတာမဟုတ်သေးဘူးပူရာလေးပေးတာနော်အိမ်မသူအများကြီးခြံထားသေးတယ်ဟိုးလင်းလေပြီးတဲ့လေးနေကြီးကဘာသိန်းတော့ကသူ့မိသားဆိုတဲ့တထေသာပြန်ကြည့်မိဘနှစ်ပါးကွယ်လွန်သွား လက်ထဲမှာအမွေပစ္စည်းမိဘနှစ်ပါးကထားခဲ့တာတန်80ပို့ထားပေးခဲ့တယ်ရှေးကခေါ်တာတော့ဂရေ80ပို့ဒီကနေ့ဆိုလို့ရှိရင်တန်80တယောက်ထီးသောတန်ရလိုက်တဲ့အမွေဟာနော်တန်ပေါင်း80တန်ကျွဲတစ်ထီးလေးတယောက်ပဲလူပြိုကလေးအဲ့ဒါသူကဘာတွေးတယ်လဲ အမေတို့ဘီတို့ဟာရှာထားတဲ့ပစ္စည်းတွေသူတို့သေးတော့ယူမသွားကြဘူးတဲ့အကုန်လုံးထားပြခဲ့ပြီးတော့လက်ချီသက်သက်သွားကြတယ်ကိုရောဘုရားအဲ့ဒါစဉ်းစားဖို့ပဲရှာထားတဲ့ပစ္စည်းတွေသေးတော့ဘာဖြစ်လဲယူမသွားကြဘူးနော်အကုန်လုံးဘာလုပ်ခဲ့လဲထားပြခဲ့ တချို့အရမ်းအလေးအကျင့်တစ်ခုမကုန်သေးဘူးသေတဲ့လူအတွက်ကဒုက္ခဆိုသေသူကိုပါစားဖြဲပါစားတဲ့ပိဿဓမ္မထဲတာရှိတယ်ကဒုက္ခဒီကိုရံဘုကနေကောလင်းသွားမယ်မော်တကားစီးမယ်ကဒုက္ခဓမ္မနဲ့ရမလားသေတဲ့လူဓမ္မထဲပြီးတယ်ကျန်တဲ့သူတို့ဝမ်းယူကြတာအဲ့ဒါယုတ်တိမရှိတဲ့အလုပ်တွေနော်
Enadi geruga so telai de, de swiringa ji bebasa de telai de ta. Nami ji le miao jonga loe yin di lu hobe bawa dago yamala. Ludhare ludana gu amya yujenga loe yin jana bedu bama miao. Diga le amya le beuma, huga le amya le yuoma. Bere wire di amya gu lebe yuya mangli di dware luga vini oma. Berita ini ya kiri, no? Era jauh tu beraga, oh, ngalete jauh lari di biasi gresise ngakong lo, judo ame dulu duite. Payah biasa orang cingkang tu lay siaran, nabade duite aga dana parami duite, padu. Dana sore usaha balut thale lo beji. Mimi pensai murego sonlota turoga di lo dobo pop. Ko pene pensai murego balota le sonloma babile lomiao de lo dale mata sonlonai ma kura boga bio sonlonai ma masonai lo peda mamia bulofu. Wedan daya ini amedan di dua lau isi mandi bulan haji malah. Sonda kau lalu biru cikar. Eri amedan dua yang dua resongo. Nampak sonda uji wain malai pula. Ada dua tuh daya ini kau nak kau jah dua naga. Da uji lay dewa. Siwa usala yaju anala panet dule. Ada dua nanti dua. Sonda wain ni deh. Adaro yang dua resonga, sama lo hampir yang beri diri. Naga soni doji balu le, wain thujar. Kau kau saya di labri day. Adaro ere mas songa tu cideri ne kau thara, cideri golong adaro ni ere mas babi ne miung. Naga doji wain wain biru thuro. Kau kau le mas saya di adaro ku. Kau tak ada yang kalah balu, ngah babi mana? Wain tu kaya mabelu, nauca mana lidi dia, no? Kau ini kurang muka, kasusnya nale yang kau ni, nale lah, melebau, melebau, deng kau cara we, jalan ni, la kalau thali mabiyah, deng kau cara ludi, mian ibe, dulu ada dong, dulu kau cara, cide gumiu. Anak wain thore soni galai miayi we mula. Mada bedu bama gama bahu doga bahu bayada adi nawo ita beyo. Gama gama kau si sini suraga mada bedu bama. Tui tante ye ye ne ada dua ne duja kau ini. Oh biarlah undoga dulu mien doara. Kama kama kau si sendu di mata bedu bama tuh dan ye ni re ada dua ne duja kau i. Bahu doga si doga ri kamya labi kau i. Bahu bayada bemba muri kamya jabi kau i. Abad ada kama bahu doga. Di kama kau si senye kanzam musuraga, tayamu kanzam musuraga nenek kelibere, bahu doka. Ani kanzam kau nenek li itu jiniare ayen ani doka ga umiare. Yang biasa, jalan si sen kanzam yaraga nenek. Ere nenge miyadwa khazamu adwe jiniyare dhokha ka babye le Poumiyare Piyalamya dilumye ne li Ere jadana parami sura usaka Nene baba khwebira mohobu akongu sumpyata Tumidalu lakdwara liku jopyara Ere sunyire kautadwe akhebira kautadwe Naga dauji thura okau sale masaya dhose khayara Dabhide bide Jadare adharwe poma Taya muri phibijin phibijin Pridahi yobha yobha madhwa vipula
Vai bai tha jin ne sai kha phi phi jin phi phi jin ba phi le ya ta dong phe tha ta mya do nga nei se khan ya ma be swa lo ye kaung ma be so de di sai de we we ma la bu la ma tu we la la a ta rwe ya de swa ko rong bo se rong bo ga win bo kaung mi le a lo ကောက်ထားတဲ့ခြေသေးတွေကိုဖြည်းဖြည်းချင်းပါလို့လဲဆန်းထုတ်လိုက်ပါလို့လဲခြေသေးတွေအကုန်လုံးကိုဆန့်လဲဆန့်ထုတ်လိုက်ရောဒါတွေကြီးခြေသေးလက်သေးတွေကဘာဖြစ်လဲလွတ်သွားတာနဲ့တပြိုင်တည်းတည်းဟိုကောင်းနေဝိုင်းထိုးသေးလားလွတ်လိုက်ပြီဆိုတာနဲ့တပြိုင်တည်းတည်းဟိုကောင်းနေဝိုင်းထိုးသေးလားမကောင်းနေလဲစွန်းနေနော်မကောင်းမှမပြောဘူးစွန်းနေပြော မလွတ်နိုင်တဲ့ကောင်ထိုးခါမှာပဲတဲ့။အော်မြင်သွားတာနော်။အဲ့ဒါကြောင့်နည်းနည်းလေးဆက်ကျင်ဆက်အောင်အကောင်တွေကလွတ်လိုက်ပြီလဲဆိုကြနောက်တော့ဆုံးအုပ်ထဲကအကောင်တဲ့ကောင်ကငါရအင်အကောင်နေဟိဆိုပြီးတော့အသားတော်ကိုပြေကုတ်ရင်အဲ့ဒီကောင်ဘာဖြစ်ခံရအောင်ပါလဲ။လွတ်တိုင်းလွတ်တိုင်းသောဆုံးသည်လွတ်လပ်သွားတဲ့ ထိုးစွားနှိမ့်ဆက်ခြင်းကိုခံရတယ်ဒီလိုမဟုတ်လားစိဗာဥစ္စာရတုအာနာကိုယန့်ထားတဲ့ပုဂ္ဂိုလ်ကဘာနဲ့တူလဲအသားတော်ကုတ်ထားတဲ့စွန်နဲ့တူတယ်ငါလဲရခြင်းနဲ့ငါလဲရခြင်းနဲ့ဆိုတဲ့အကောင်တွေကတော့နောက်ကဝိုင်းလိုက်တဲ့စွန်အုပ်ကြီးပါပဲတဲ့နော်အဲဒီလိုသုံးသပ်ပြီးတော့မှဒီပစ္စည်းဥစ္စာရတုအာနာတွေပေါ်မှာမြင်လာတဲ့အမြင်ဟာတစုံတစ်ခုသောအကျိုးကိုခံစားလို့တဲ့စိတ်နဲ့
chen ne se miu ne be ma mho do. Lo miao chen ne se ne son lo ta phit twa de. Sagalo na le ao sin sa tha. Tu me ra ta the da ka re chi se ko pe pye de so re au sa ka ta khu ku khan san chen ne myo lin chen ne pe ra ma ho hu. Ta thong bo lo khan san ya ma mye ye. တရားဘူးလောက်တော့ဆွလို့ရမယ်ထောင်းမြင်ရဆွမမစကားရှိမို့လားဒီကနေ့ဒီကြောင်းတကာဒီကြောင်းဆောက်ဆိုတာစัจ္ကြမေစည်းစည်းဘယ်နဲ့စိမ့်ဘယ်နဲ့ချင်းခန်းဆန်းခြင်းလို့ဆိုလို့ရှိရင်တော့သူတို့အသားတွေနောက်ထပ်ကိုယ်ဝမဲ့အဓိပ္ပာယ်ရှိတာပဲဟုတ်တယ်မို့လားလွန်မြောက်ခြင်းနဲ့စိတ်နဲ့ဆွလို့တာပါဆိုလို့ရှိရင်နောက်ထပ်လည်းပဲခန်းစားဖို့ရမမျော်လင့်တော့ ရရှိထားတဲ့အပေါ်မှာလဲဘာဖြစ်သွားလဲစွန့်လိုက်အဲ့ဒီစွန့်လို့ခြင်းကနေဘယ်ကိုသွားမှာလဲလွန်မြောက်ရာသို့သွားမှာအဲ့ဒါကြောင့်ပါရမီ၁၀မျိုးစလုံးပဲပြိတ္တာရဲ့ဥတ္တေကဘာလဲလို့ဆိုရင်စာလုံးမှတ်လိုက်နော်ဝိမု ക്തി ကိုကြီးဝဲတာပါကိုလဲလွန်မြောက်ခြင်းဟုတ်လားအပ္ပသဒ္ဒကာမကာမကံစည်းစိမ်တို့သည်အပ္ပသဒ္ဒသာယာမုခသိမ့်နေတယ်ဘုဒ္ဓကစင်ရဒုက္ခတွေကပုံများတယ်ဘဟုပါယသပင်ပန်းမှုတွေကပုံများတယ်အတ္တဤကာမကံတရားတော်နဲ့အာဒီနဝအပြစ်တွေကတော့ဘိယောဘိယောတို့၍တို့၍များတယ် အဲ့ဒါသားတွေအခက်ပြီးတော့ချီသွားတဲ့စွန့်တကောင်ကိုစွန့်တအုပ်ကြီးလိုက်သလိုပဲငါရတာတဲ့ဂရေရှိစေကတော့တဲ့အသားတွေပဲငါကတော့စွန်ကလေးနေတော့တူပြီစွန့်တအုပ်ကြီးတော့ထိုးတော့မှာပဲလို့အဲ့ဒါကိုရှုမြင်သုံးသပ်လိုက်တဲ့ဒီတတိသားရဲ့ခေါင်းထဲမှာဝင်လာတဲ့ညံဟာသုံးပါတပါးကပါလဲလို့ဆိုတော့ อาทินวญญ์ย่อกามกุณโตยะอปอมาอเป็ดตุ้ยตวาดาโกอาทินวญญ์ขอเลยหรอเอริอเป็ดตุ้ยรอดีกามกุณก็ไถ่ไปผู้อย่างญีงุ่ยตวาดาโกรอ
ဘုရားရဲ့ခေတ္တဆိုတာဒီဘင်္ဂရာဘုရားနဲ့ ဒီဘင်္ဂရာဘုရားရဲ့ခေတ္တဆိုတာဒီဘင်္ဂရာဘုရားနဲ့သူနဲ့တွေ့ပြီးတော့တရားပိစာနာရသေးတာမဟုတ်ဘူး။ဘုရားတရားလည်းမနာရသေးဘူး၊သံဃာတော်တွေရဲ့တရားလည်းမနာရသေးဘူး။မနာရသေးပြီပဲသူရဲ့နှလုံးသားထဲမှာဘာတွေဝင်နေပြီလဲ။တရားတွေဝင်နေပြီမဟုတ်လား။အဲ့ဒါကြောင့်ကိုရံဘုရားမှတ်တာတရားဆိုတာနော်။ ဘုန်းကြီးဟောမှလည်းမဟုတ်ပါဘူး။ဖះဟောမှလည်းမဟုတ်ပါဘူး။အချိန်တိုင်းမှနေရာတိုင်းမှတရားရှိ။အဲ့ဒါမှတ်တာ။ပါပါပါတယ်လေ။တရားဆိုတာအချိန်တိုင်းရှိတယ်၊နေရာတိုင်းရှိ။အရေးကြီးတာကတော့ဘုန်းကြီးတို့ပရိသတ်ကြီးရဲ့ကောင်းတဲ့မှာလေးနဲ့စွာစဉ်းစားတဲ့ဂံဗီရဉာဏ်ရှိဖို့ဒါပဲလို့ အလင်းနဲ့တွေ့တော်စဉ်းစားတဲ့ဂံဗီရဉာဏ်သာမရှိလို့ရှိဖះဘောင်ရှင်းတောင်းလေးတောင်လောက်ဟောလေပရိသတ်ရေဘာညာမှရမှာမဟုတ်အေးဘေဖះမှမဟုတ်လည်းပဲလေးနဲ့စွာတွေ့တော်တဲ့ပုဂ္ဂိုလ်တွေပါဝိပဿနာဉာဏ်ခါလွယ်လွယ်နဲ့ရတယ်ကိုသုံးမိရာတရိသဉာဏ်သုံးပါးပေါ်နေတာသဘောကျပါလားစိဘာဥစ္စာတို့သည်ဘာဖြစ်လဲ ငါပိုင်ဆိုပေမဲ့ငါတယောက်တည်းမဆိုင်ဘူးတဲ့အများနဲ့ဆိုင်တယ်။ဘာနဲ့တူတယ်လဲအသားအတွဲမှာစွန်တွေဝိုင်းသလိုပဲ။မင်းနဲ့လည်းဆိုင်တယ်၊ရင်နဲ့လည်းဆိုင်တယ်၊မင်းနဲ့လည်းဆိုင်တယ်၊ဓမြသခိုးနဲ့လည်းဆိုင်တယ်ဒီလိုမဟုတ်လား။အဲဒါကြောင့်မင်းမလာအောင်စောင့်ရှောက်ရတာဒုက္ခ၊ရေမမြောအောင်စောင့်ရှောက်ရတာဒုက္ခ။ မင်းမသိအောင်လင်ရဖွဲ့ရတာလေဒုက္ခဒီလိုမဟုတ်လားအေးသခိုးတည်းမြမခိုးမဝဲအောင်ကာကွယ်ရတာလေဒုက္ခအဲ့ဒါကြောင့်ပိုင်းပြီးဆိုတာနဲ့တပြိုင်နက်တည်းဒုက္ခတွေကိုပိုင်လိုက်တာစားလို့ပြောရင်နှလုံးနဲ့မှတ်တာအာရခဒုက္ခခေါ်တယ်ခေါ်ပါစောင့်ရှောက်ထင်းသိနေရခြင်းသည်ဒုက္ခဝေဒကာ အဲ့ဒါကြောင့်ဆွန့်လွန့်မှဘာဖြစ်မှာလဲဒီဒုက္ခမှလွတ်မြောက်ပါအဲ့ဒီဉာဏ်ဤဉာဏ်ဤကိုရလာတာရလာတာဟာသူမေတ္တာအတွေ့ပရိသတ်ရေဘုရားကဟောလိုက်တာမဟုတ်ဘုရားနဲ့မတွေ့ခင်တည်းကဒီဉာဏ်ရအဲ့ဒါနဲ့ပဲအိန္ဒဂါဖွင့်အိန်ရှိတဲ့ပစ္စည်းတွေတောင်းထားတဲ့ဘီရိုသစ်တာတွေအကုန်ဖွင့်အိမ်ဘဝမှာစာကြီးချိတ်လိုက် ဒေနင်းကြီးဝဟရန္တုအကောင်လုံးလှူပီးသားပါပဲယူလို့တဲ့ပုဂ္ဂိုလ်တွေချက်ရယူကြပြီတော့သုမေတာကဂရေရှင်းဆက်အတွက်အိမ်ဘဝမှာပါချိတ်လိုက်လေလှူပီးသားပစ္စည်းတွေပါတဲ့ချိတ်တဲ့လူချိတ်တာယူကြတော့စွန့်လွတ်တာမဟုတ်လားဒီကမိုးကြောင့်နတ်စည်းစိမ်ဘယ်နဲ့ချိန်ရပါလို့ဤဆိုတဲ့စူတောင်းလေးများသူ့အလှူထဲမှာပါသေးလား အဲ့ဒီလိုသန်းသန်းရှင်းရှင်းလေးတွေလုံနိုင်ရင်အလွန်ကောင်းဟုတ်လားစေကြာမင်းစည်းစိမ်ပဲနဲ့ချင်းဒါမျိုးကစုတောင်းတဲ့ပါသေးလားမှန်ပါဗျာဉာဏ်ကြီးကြီးတဲ့နေရာမှာသာရိပုတ္တရာကြီးတို့ဖြစ်ပြရစေတကောကြီးတဲ့နေရာမှာရှင်မောက္ကလန်တို့ဖြစ်ပြရစေဒီစုတောင်းဟောပါသေးလားလွန်မြောက်ချင်တာကလွယ်လို့ဘာမှသူမယူဘူးအလွန်မောမြတ်တဲ့ကုသိုလ်ပရိသတ်ရဲ့စေတမင်းတဲ့ကုသိုလ်ဒါကိုပါရမ
Paramana Odama Buridana Mimya Gauna Tedanja Gauna Buridana Yaujaroye Kama Erilo Lojare Lunganrigo Parami Parami Koyare Yala Dadaba Gaunzwa Madhwe Madhai Babe Gaunadi Aidae daya sora, a chain daima, a car daima, sire.
Era le de boido breidago, deneli piogene. Nadana vacala, Gorama bayada dana mabodimi. Kadaba bayada dana quedare ke, jacke de ke. Paranadiga bayente yao. Oh, Dore Dwabido, the man light down Gazare, Gabionija Dangura. Maya, Wanjiria, Majiria, Sidujiria, Lady Miari, Dari, the Nadine, Dore, Madame, like fun. Erarigo, the Chaja, Jira, Bayeni, a Bimbi, the man to a panel and Mobu, Sachin, look to a panel to game hope. A hoga valet, Lusura, see ye leeching, Angu. I mean, Panda Yong Song be the Dorema, or Lujara, Abia. Dore, Donema, the main Mandra de la Biora, Golo, Lidi Nebbi, Miari Nebbi, the Nadi Nebbi, Dari Neko, see ye leeching and all Lujara, and I see the one. Tine Kele D. Dime, Dari got live with Bido Lujara. And I see ye leeching and Luja, the main like the Bayen. တယောက်ထက်သမင်းနောက်လည်းရင်းတဲ့နေကြုံပြီးတော့ထွက်သွားတာသူတက်ကြီးနဲ့သူကွဲသွားတယ်ရှင်သမင်းတရတ္တကြီးလင်းတဲ့ငါလေးပါးစစ်တက်ကြီးဘယောမမသိဘူးဘယင်းကြီးတယောက်ထက်ထွက်သွားတယ်တောက်ကြီးတစ်ခုတည်းစိန်ဆူညို့နေတဲ့တောက်ကြီးတည်းမှာမြေကလေးတစ်ခုသွားတွေ့မောမောနဲ့မြေကပါထိုင်ပြီးတော့ရေလေးလက်ခုံးနဲ့ကမျက်နှာသည်သိပင်ရိတ်တိုင်ငေးနေတော့ ပိုက်ကိုညှိထမ်းထမ်းပြီးတော့လူတွေတအုပ်ကြီးမြစ်တဲဆင်းလာတာဘယင်းကြီးတွေ့တွေ့လိုက်တော့ဘာဖြစ်လဲလို့ဆိုတော့လူတွေကမြစ်ရေစီးကြောင်းမှာကန်းလန်တန်းပြီးတော့ပိုက်ဆွဲပိုက်တန်းတယ်ရေတွေကတဝောဝနဲ့စီးလာပိုက်မှာလာလာထိထိတိုက်တိုက်ပြီးတော့ရေတွေကဖောက်ထွက်ဖောက်ထွက်သွားငါးတွေလည်းပဲပရိသတ်ကြီးရေစီးနဲ့အတူတူမပါဘူးလား ပိုက်ကိုလာလာတိုက်တဲ့အခါကျတော့ငါလည်းပဲပိုက်ကိုတိုက်တယ်ရေလည်းပဲတိုက်တယ်ဒါပေမဲ့ပိုက်ကရေကပိုက်ကိုတိုက်ပြီးတော့ဘာဖြစ်ဖောက်ထွက်သွားငါကပိုက်ကိုတိုက်လိုက်တယ်လဲရောပိုက်ကိုဖောက်နိုင်သေးလားမဖောက်နိုင်ပါဘူးညှိသွားတယ်တဲ့ဘာဖြစ်လဲ ရေလေကောင်မှတန်းထားတဲ့ပိုက်ကိုရေကဖောင်းနိုင်ပေမဲ့ငါကငါကညှိတယ်မဟုတ်လားညှိတယ်အကောင်သေးတာပဲမဟုတ်လားသိပြောကြတော့မလို့ဘူးခုဘယ်ကောင်နေဘယ်မှာညှိနေလဲလို့မမေးပါဘူးဘယ်ကောင်နေဘယ်ညှိနေဒါကသမင်းကဒေါ်ကြီးကြီးနဲ့ညှိနေတယ်ဆိုလို့ရှိရင်လေအဲ့ဒါသေဖို့သာပြေတာ ခိုင်းလိုက်မယ်ဟဲကောင်ရှာလိုက်အုံးဖွေးလိုက်အုံးသွားလိုက်အုံးနေပူမိုးရွာမရှောင်ဟောလားအဲ့ဒါညှိနေတာဟုတ်ရနော်ပိုက်ကိုမဖောက်နိုင်ဘူးဒီလိုဖြစ်အဲ့ဒီတော့ဘယေကကန္နာကထိုင်ကြည့်နေရင်းနဲ့ဓာတ်ကိုဘဝသန္တရာလို့သူကသဘောပေါက်သွားတာဘဝသန္တရာဆိုတာရေစီးကြောင်းကြီးလို့ပဲဘယင်းကြီးတွေးသွားပြီ အနမတန်ရီတဲ့ဘယင်ကရေစီးချောင်းကြီးကိုပါနဲ့တူတယ်ပြောရေစီးချောင်းကြီးပြင်းထဲမှာရေကိုအတုံးလိုက်အတက်လိုက်တာလောလောဆယ်မြင်တာတကယ်တော့အဲ့ဒီမြစ်ထဲရောက်လာတဲ့ရေဟာချောင်းလေးတွေချောင်းလေးတွေအများကြီးပေါင်းမှမြစ်တစ်ခုဖြစ်တယ်မဟုတ်လားချောင်းကြီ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 းတွေကိုလည်းချောင်းသေးသေးလေးတွေပေါင်းမှချောင်းကြီးကြီးတစ်ခုဖြစ်တယ်မဟုတ်လား ချောင်းသေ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 းလေးတွေကိုလည်းပဲမြည်ကြီးဘောကရေစီချောင်းလေးတွေပေါင်းမှရေစီချောင်းများစွာပေါင်းမှရေစီချောင်းကြီးကြီးတစ်ခုဖြစ်တယ်မဟုတ်လားရေစီချောင်သေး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 လေးတွေကလည်းမိုးရေပေါက်ကလေးတွေတပေါက်ချင်းတပေါက်ချင်းပေါင်းမှရေစီချောင်းလေးတွေဖြစ်တယ်မဟုတ်လားမိုးရေပေါက်တပေါက်ချင်းတပေါက်ချင်းကလည်းဘယ်ကလာလဲမိုးတိမ်ထဲကလာဘယ်ကလာ အဲ့ဒီမိုးတိမ်တွေပဲကလာလဲပင်လယ်ကလာတာပင်လယ်တွေကဒီမိုးတိမ်ရေပဲလို့လောက်ရတယ်ပင်လယ်မြင်းနေပြင်းကြီးကိုနေပူတဲ့အခါကျတော့ပင်လယ်ရဲ့ရေမြင်းနေပြင်းကရေတွေကအခိုးဖြစ်ပြီးတော့ကောင်းငင်တက်တယ်မဟုတ်လား
ကောင်းကင်တက်သွားတဲ့ရေကူးတွေကမိုးတိမ်နဲ့သွားပေါင်းပြီးတော့မိုးတိမ်မှာခိုးနေတာမဟုတ်လားအဲ့ဒီမိုးတိမ်နဲ့ခိုးနေတဲ့ရေတွေဒီကောင်းမော်ပဲလို့လောက်ရောက်လဲဆိုလေတိုက်တော့တိမ်ဒီကောင်းမော်လွင့်လာတာမဟုတ်လားကောင်းမော်ရောက်တော့အေးတဲ့နေရာလေးကြာကျော်ရေတွေကိုမိုးတိမ်ကထိမ့်မထားနိုင်တဲ့အတွက်ကြောင့်မိုးတိမ်တွေကနေရေတွေပေါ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 နဲ့ကြာလာတာအဲ့ဒါကိုဘုန်းကြီးတို့ကဘာခေါ်လ
ยีจองยีจองลีบ้านเนาะช้างลีช้างลีบ้านเนาะช้างจีลีช้างจีลีบ้านเนาะมิดมิดกะละซีตัวละยีลีเบยอกละเป็นละเบยอกเดหมดเป็นละก็อโคผิดเด็ดๆยีลีเบยอกกางเกงเด่งเนยอกเดหมดกางเกงเด่งเนยก็ยีลีก็โมผิดยัวเราเบยอกก้องบ่ยอกมะลีปริตัยแลนี่ล่ะเวดิโลหมดล่ะ อ๋อบวชตันตระเด้อุทุกข์สุรเดชินกูก็กูเสร็จสุจักเนาะเอริโลเล่บัดตวลานี่ล่ะเนาะขันธานิสาปฏิปาฏิฏฐุอายรณานิสาอโพสีนวดมานะตันตระโรติโอสติขันธารณะฎัตติอเสมะปะม้วนยวดะโลยีสีสุรเล่เล่ตวลานี่ล่ะกูบาขอตระเล่ตันตระ เส้นเสด็จยุติเยผิดเปลี่ยนเส้นดันนี้เสมะเปลี่ยนตัวละนี่ดาโกบาเรเลตันตระเอริบวชตันตระขันธ์อเส้นดันนี้สีนี่เดบวชเยสีจองมากิเลสตาไปกวนนี่ดันนี่เดกิเลสตาไปกวนมาปริตัยยีริกะลาลาไต่ภิรบาผิดเลผอกถั่วเดงารีลาไต่ดอบาผิดเลญีเดญีเดงาบาผิดเลตีเด อ๋อบวชตันตระกิเลสตาไปกวนมาโดดๆนี่ใดนี่ใดสาติสระญาติมรณะเนี่ยทุกข์ผิดยาดาเวตะเมไล่แต่ရှင်มเยมอมโมเนี่ยกานามาถ่ายเมธะကိုကြည်ရင်တန်ဃာသားတွေပိုက်တန်းငါးဖန်းနာကိုမြင်ပြီးတော့သူပါဖြစ်သွားပြီအေးစီကဗုဒ္ဓဖြစ်တယ်လीဘယ်ဘုရားဟောဘယ်ဘုရားမှာမဟုတ် เอ่อเตยาสุราบาเรเลเนียใดมาရှိပါတယ်အချိန်တိုင်းမှာရှိပါတယ်ကိုရောင်ဘုရေဘုန်းကြီးတွေခဏခဏပြင့်မနေနဲ့ကိုနဲ့ကဘယင်ကြီးလို့၄နဲ့ဆိုတာမြင်တတ်တဲ့ဉာဏ်ရှိဖို့ဒါပဲလို့ဟုတ်လားနေစဉ်တွေးနေကြမြင်နေကြတဲ့ဘုံမှာ၄နဲ့ဆိုတာစဉ်းစားတတ်တဲ့ဉာဏ်ကိုမှတ်တာဂံဗီရဉာဏ် ပါကြလဲအဲဒီကံမိရညာရှိတဲ့ပုဂ္ဂိုလ်တွေနေတိုင်းတွေ့တဲ့အတွေ့အကြုံကိုခန္ဓာရဲ့ရောက်အောင်ထဲဘဝကိုကြောက်လာတဲ့သံဝေကညာဖြစ်မယ်အဲဒီသံဝေကညာဘဝကြောက်တဲ့သံဝေကညာကိုရင်တန်အောင်လှုပ်လှဲလို့ရှိတယ်ဝိပဿနာညာတို့တက်တယ်ညာသုံးခုပဲမှတ်တာဂံမိရညာယ ตาเวกญาญเยวิปัตตนาญาญเยย่อจะบาเยบาเยกามิระญาญตาเวกญาญวิปัตตนาญาญกามิระญาญโสดากะนิสิณีสิตุณีจาจုံณีจาตุ่ยจုံณีก็ลีลีเนเนตุ่ยด้อเรญาญก็บาเรเลกามิระญาญเนเนาะ ဘဝဆိုတာကရည်စည်ကြောင်းကြီးနဲ့တူတယ်ကိလေသာပိုက်ကုန်နေတန်းတာတဲ့ဒီဘဝမှာငားရီလို့ညှိကြမယ်ဆိုရင်တော့ဘာဖြစ်တယ်လဲဒုက္ခအကျဉ်းချင်းဖြစ်ရမယ်လို့တွေးကြောက်တာကတော့ပါတယ်လဲသံဝေကညာခေါ်တယ်အဲဒီကံမိရညာနဲ့သံဝေကညာကိုခန္ဓာမှာသွင်းပြီးတော့ခန္ဓာကိုလက္ခဏာတင်ရှုတော့ပါတယ်လဲ วิปัตตนาญาณขอเดวิปัตตนาญาณก็10ခုရှိတယ်ပြိဿရေအဲ့ဒီ10ခုဆုံးတော့မှအနိဗ္ဗာန်ကိုဝင်သွားတဲ့ဗောဓိဉာဏ်ရတာပဲဟုတ်လားဟိတဝါကာမိပပ္ပစိန်သူတန်တော်ကံဗီရစိန်တကာတန်တော်ဘုရားအလျာပစ္စေကနေရိယနွယ်လောင်းရှိသူတော်ကောင်းတို့သည် ဂံဗီရစိန်တကတွေ့ကြုံသမျှမှုကိစ္စဝဲ
Inza da na nyamien sai au lai lai le le se do swe yue. Ne ne di da da ba re go ne ne za sin yin a chan gao nyan gao win do mu cha gao di phit yue. Kame shi ka pyu phan ku do kan do si man thau ma le yau ya da. Myala ni twa chi chi ngai u chi ngai yo su ko ro ro pain ta re kama wuthu a su su ro go. He dawa nangaro painya hi kama deya ro di ga. Amyara garo ni se sang birvi ga won yam. Disalau na lo go bhyana dham ji lai. Garo painya hi kama deya ro di ga. Amyara garo ni se sang. Veda ye velo biole. Amyara garo ni se sang. Veda de ye ye dadvelu ve. Sone waini. Amyara garo ni se sang birvi ga won yam. Yandurega lomia jaulan buari varagahu. Jawaro nyanje lolo jisum pero muja gaun laya. Baba zaindu gara wata jadi lare kisa mia mia unduro bauma. Lo aujo laya yoga dwayue. Nida shwelang mia dengam bie. Shiyahan juro muja le gaun dadi. Tumira tathita kari shise ko jibira nyampena papo dhadale lo breda ko bhyameye. Bhojiya yonjire bhojiro breda ko. Me babi bhaya bhyomava. Ngami ngafaro bhyasiri shya. Tiro yumadhaja abu akong lo thabye kere. Ngalethe yao yena akong lo bhalo male. Yudhwame. Dibhisirigo paindhaya raha bharele. Adhadwego songkauthada lubhere. Adhadwego kauthaya erisunjigo mayare akongi venture mola. O yandu bhaumyaswane sesanyade paindsai mu. Son lo ma bhabye ma lo miyau me. Eraja yadhare siva ausariye bhoma. Adi nawa nyanye, neibenda nyanye, neidharana nyanye. Vibadana sakhama garo, neidharana nyanlo suyo dhosa mashivu. Dabi me jansa miyasa ma disakalong dhone. Vibadana sakhama biore nyangara, mausidu kamyada nyanlo biore, durube. Mosidu kamya dasura lomyo ludo si bora ubiora ve nidharanane duruba. Eri nyantong bhaya. Ero alago dikani bhoiru aline dha jojindaka. Bija lujare dhana puema. Imya lato bhisirigo peson biro. Ibisi osa tode asa. Yathau miyato ajojizuko khansaje ne siddhi ne lume asa. No? Lumyao chen ne si ne lularigo miya miya ji chusa ja bhalo. Bharami miyao kudo go erilu alango te donjena. Payalao miya ye chen thongo chen thongo bhoiro da digani te donna pshipale. No? Now te donje te kukara te yabwe sobiro. Era lanyo je ane nero breda ji loya mava. Daya vay loma ve daya ya me sure. Kanyu jekdo bodhi kacha matane. Daya vay malo vene le daya hosya masi vene le ve daya sura ya nai ne lu. Dali le nalongdo dhala hola. Dame lai de shima ye mye kana ma daya viso ya dware mola. Dilo bhyo ye ma say me sure tu. Tanyabhya siyaha. Paitan ngaphane tangadheri ka bhaiye nyeje kambathan siyabhe. Paritaya dilubyoye mahabhu no. Tantara sora miethe ka yisi jaunjilu bhadaka. Bhuma mohobhe tu nalere. O tantara ma
Kili dasura bane dula baidan tada lo varga. Hola. Dora regara ngari lube, son samyo, vira ni vira de gonyara. Era neve shemaye kana tayene. Kamiranya, naveganya, nadanyan tela. We badana nya. Now tela. Body nya. Nyan sen se shiba go duruli chongyora. A chenga dubyo ma gauna. Uyde gumuraga bode mawarome. Any do. Diganaga shimbeye, mimio de zadi, senta basune. Injine, Mose Muine, Nakamuine. Mienaga, Shimbayembe, Gila, Bayango, Mienmabe, Nalonda, him a Gilida, Jandila. Eh, Nalonda, a Gilida, Kongavi, Pawin, Lesser, Delone, Biome, Bodhi, Nyan, Wendavi. Bodhi, Nyan, Yanni, Viso, do Buddha, Bemola. Let me know Buddha, do, but the lead the Chan Buddha, Pishin, Yang, Dago, Bakole. Bisika Buddha dilokore, no? Konega dumi da dathi daga. Bisika Buddha pichin na mahogu. Bisika Buddha zara duda desaliva dira dumya di kam bisika Buddha ka mahonai muli. Dumi daga ro barele. Buddha bodhiyam. Nga Buddha phiye dadware go bori nyango webime dilo mola nga yare bori nyango dadwadu a webime na denga moddo mosi nga lu myo ye dadwa mya go le be lu myo a nga saung ye me deino dariyan bhava tandana pele ka nga ku myo na ye Tandra Benema, Mutele, Mutele, Pinida, that Dorego, and Nakum Yonai, on Sangame, Dilamola. Nadia, the Buddha, Chipo, Mahopu, Nayare, Borinango, that do a loga, G. Balo Bima. We be Nabuan, that I got Loyan, that do a loga, you go, Babi Zimale, Lumia, on Lola. ဘဝသန္တနာဘဝပင်လေမှာမြုံမြုံနေတဲ့ဒီသတ္တဝါတွေငါသာဗုဒ္ဓဖြစ်ငါသာလွတ်မြောက်ရင်ငါသာကူးမြောက်နိုင်ရင်သူတို့တွေကိုလည်းပဲဟောဘက်ကရောက်ကူးမြောက်ဖို့ငါဆောင်ရမယ်ဆိုတော့သူမိတာရဲ့ရွေကြဲကတယောက်ထင်းရဲ့အကျိုးစီးပွားမဟုတ်ဘူးเนาะသတ္တဝါလောကကြီးတစ်ခုလုံးရဲ့အကျိုးစီးပွားကိုဆောင်ရွက်ဖို့ဆိုတော့အဲ့ဒီပစ္စည်းကလေးရှိစေဆွန့်သွားတဲ့နေရာမှာသူသည် ဘာဘောရိညာကိုမှယူမသွားဘူးဒီလိုမဟုတ်လားအကယ်၍သာဝိပဿနာအထုတ်တော်ပါပြီနိဗ္ဗာန်မြဲမြဲရောက်ဖို့ဆိုရင်တော့ဒီပင်ကရာဘုရားခြေရင်းမှာပဲသူဘာဖြစ်နိုင်တဲ့အဆင့်ရှိနေတယ်လဲရဟန္တာဖြစ်ပြီးတော့နိဗ္ဗာန်ဝင်နေသောအဆင့်မရှိဘူးလားအော်သူတယောက်တည်းရဟန္တာဖြစ်နိဗ္ဗာန်ဝင်သွားရင်သူတစ်ပါးရဲ့အကျိုးစီးပွားကိုသူဆောင်ရွက်ခွင့်ရတော့မှာမဟုတ် အဲ့ဒီတော့လုပ်ငန်းတွေကိုလှုပ်ကြခင်ရတဲ့အခါမှာထက်စင်အားလုံးကိုတည်တွင်းနေတာတစ်ချက်ကကိုတယောက်တည်းရဲ့အကျိုးစီးပွားကိုကြည့်မနေကြပဲသုမီတာတို့ကြည့်သလိုဟုတ်လားကိုရတာတဲ့လက်တကမ်းရောက်နေတဲ့အကျိုးကိုခဏလေးဆိုင်တာပြီးတော့သူတစ်ပါးတို့ရဲ့အကျိုးစီးပွားကိုမြန်မြန်ကြီးတို့မြန်ဆောင်ရမယ်ဆိုတဲ့စိတ်ဓာတ်တွေကိုလည်းမွေးကြပါလို့ဒါလည်းပဲထပ်မှန်၍တိုက်တွန်းတယ် အဲ့ဒီရွေကျက်သုံးပါ။ကောင်းတဲ့မှာထည့်သွင်းထားပြီးတော့မှာဂရေရှိစေကိုပေးတယ်၊လှူတယ်ဆိုတဲ့ဇာတ်ရဲ့အစဘုန်းကြီးတို့ပူဇာပေးပြောကျင်တာကတော့စွန့်လွတ်တယ်။ဘယ်လိုပြောမှဖရားလောင်းနဲ့ကြိုက်မလဲ။စွန့်လွတ်သွားတာ။အဲ့ဒါကြောင့်ဒီကနေ့ကျောင်းတက်ကကျောင်းမမြားရော။အခြားအခြားအလူရှင်မြားရော။နော်။ ငါပိုင်ထားတဲ့ပိုင်ဆိုင်ခြင်းတွေကိုမြန်မြန်ကြီးစွန့်လွတ်နိုင်မှငါတို့တွေပါရမယ်။လွတ်မြောက်ခြင်းကိုရမယ်။အဲလိုစိတ်ဓာတ်မျိုးမွေးပြီးတော့ဒါနကမ်းမှာစွန့်လွတ်လို့တဲ့စိတ်ဓာတ်တွေမြန်မြန်မွေးလွတ်မြောက်ခြင်းကိုပဲရွေကြပါလို့အဲ့ဒါကိုတိုက်တွန်း။ဟေတဝါကမိပပ္ပဆိုင်သူတန်တော်ကံပိရာစိန်တက အမိရာစိနေကတွင်ကြုံသမျှမူကိစ္စဝဲအစ္ဆဒနဲ့ညာမြင်ဆိုင်အောင်လိုက်လိုက်လဲလဲ
ဒီတော်ဆွေ၍နည်းနည်းသည့်တတ်သဘောတွေကိုနည်းနည်းစွာဆင်းခြင်းအကျံကောင်းညာကောင်းဝင်တော်မူကြကုန်သည်ဖြစ်၍တန်တော်ဘုရားလျာပိစေကံနှင့်အရိယာနွယ်လောင်းရှိသူတော်ကောင်းတို့သည်ကာမိရာစိတ်နှင့်ကတွေ့ကြုံသမျှမူကိစ္စဝယ်အစ္ဆဒနဲ့ညာမြင်ဆိုင်အောင် လိုက်လိုက်လဲလဲစိတ်တော်ဆွေ၍နည်းနည်းသည့်တတ်သဘောတွေကိုနည်းနည်းစွာဆင်းခြင်းအကျံကောင်းညာကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမေရှိကပြုဖန်ကုသိုလ်ကံတို့စီမံထောက်မှလက်ရောက်ရသမြာလာနီးသွဲကြီးကြီးငယ်ဟုကြီးငယ်ရောစုကိုယ်တော်တို့ပိုင်သတဲ့ကာမဝတ္ထုအစုစုတော်ကိုဟိတဝနာငါတို့ပိုင်ညာဤကာမတရားတို့သည်က အများတကားတို့နှင့်ဆက်ဆံဘေးတွေကဝန်းရံယန်သူတွေကအလွန်များကြောက်လန့်ဘွယ်တွေပါတကားဟုကျွမ်းအားတော်ညံခြင်းလွတ်လွတ်ကြီးစွန့်ပေတော်မူကြကုန်လျက်ဘဘဆိုင်သူကရဝါဒကြတိလှတဲ့ကိစ္စအများများလူတို့ပေါမှလွတ်အောင်ကျုံးလျက်ယုံကံထွက်၍နေသက်ရွှေလန်းမြတ်သင်္ကန်းဖြင့် ရှေဟံပြုတော်မူကြလေကောင်းသတည်းသုမိရာသတိသာသုမိရာယသိလို့ဆိုပြီးတဲ့ဘယ်လိုဖြစ်တယ်လဲဆိုတဲ့အကြောင်းကိုပြောပြတယ်အရာကြဒါနိဟိဒါနိယခုအခါ၌ဒေတုံမေပိမျက်နိခမအာတယ၌ ပရိသတ်ရဲ့နိခမဒီစလုံးကိုစောကြည့်ပါနိခမဆိုတဲ့စလုံးကိုအဓိပ္ပာယ်နှမျိုးမှတ်ကြရအောင်တစ်မျိုးကတော့ဘာလဲဆိုတော့စွန့်လွှတ်ခြင်းပါပါလဲနောက်တစ်မျိုးကတော့ထွက်ခွာခြင်းပါပါလဲနှစ်ခုပေါင်းကြည့်လိုက်မစွန့်လွှတ်နိုင်ရင်မထွက်နိုင်ဘူးပဲ ကလေးရှိစေဆွန့်နိုင်လို့သူမိတာဘာဖြစ်တာလဲတောထွက်နိုင်တာမဟုတ်လားသိတတ်တာလဲရတော်ရရနဲ့ဘယင်းစည်းစိမ်ကိုထိနှံစည်းစိမ်ကိုဆွန့်နိုင်လို့တောထွက်နိုင်တာပဲမဟုတ်လားနိခမဆိုတာဒီနှမျိုးဆွန့်လို့ခြင်းနဲ့ထွက်ခွာခြင်းအရာကြံတဏိဟိတဏိယခုခါနဲ့တိတုံးမေပြီမျက်နှာခမအာသယာ၌ ဘဗေဇိတာကိလေသာမှာကိုရွေးရန်ကိုတွန်းလန်းဖြိုခွဲအောင်တတ်ဆွေး၍အောင်ပွဲဗိသိတ်စင်လို့စိတ်ပြင်ပရိကရာရှိဘုံစေဝဆောကဝန်းယုံစင်မြတ်သာသနာအောင်မြင်နှမအာဂောသံထောက်နတ်ဗျာမာရီဆက်လျောက်တဲ့ရှင်ဟံပြည်သူကရောက်ကြကုန်သည်ဖြစ်၍သုပိသလာသမရိသမိဗျာခုံမင်ပေါင်းသွင်းသော ချက်ကလေးမြနှစ်သက်လောက်သောသီလအသည်အသည်ကိုစီကိုကရှိကြကုန်သည်ဖြစ်၍တေတောဗျာလည်းရာပစ္စေကာနှင့်အရိယာနွယ်လောင်ရှိသူတော်ကောင်းတို့ကိုအနုသိခဝတုလိုက်ကကျင့်နိုင်ကြပါစေကုန်သတည်းအနုသိခဝမျက်ခြေမပြောင်းရှင်တို့နောက်မှကောက်ကွန်လိုက်ပါသုံးသိခါကိုတဒသတိသမာဓိဖြင့်ပညာဝရိယငါးချက်မျှလျက် စနေကမင်းပမာသွင်းကလုံလမြင်းမြန်ဇွဲသံတန်ဖြင့်ကျင့်ကြံကြိုးစားပွားများအားထုတ်နိုင်ကြပါစေကောင်းသတည်းဒါနဆိုတဲ့အပေါ်မှာစာကဆိုတဲ့စလုံးကိုထပ်ဆင့်ပြီးတော့ဆွန့်လွှတ်ခြင်းဖြင့် ဝိမုတ်တိဆိုတဲ့လွတ်မြောက်ခြင်းကိုရအောင်ရှာကြပါလို့ဘုန်းကြီးတို့တိုက်တွန်းပြီးဘုန်းကြီးတွေဟောပြောပဲအီမာပဲဤကောင်ချုပ်ပါပြီဟောပြောခြင်းတဏှာဤတိတိဖြစ်ပါအားလုံးအမြဝေပြီးတော့ခန္ဓာပြကြလိုက်ဆိုကြအရှင်ဘုရားသဒ္ဓါတိလသာဂပညာလေးပြာသောတရား အညီအမြထာရှိကြပါကုန်သောတရားတပည့်တော်တို့သည်ခန္ဓာဝန်လက်စသိမ့်၍ဘဝဇ္ဇဆုံးရာတန်တိဒုက္ခ
Niroda Desa Neiban Chandago Lebian Zwa Myanmar Yubaya Jin Ajo Nga Anyan Wariya Phin Shapwe Su Sang Yue Yashi Thanda Bisido Ma Swan Ashi Damiya Tono Jaya Yan Aung Mingala Chang Dai Adrenai Wenwen Saita Emiya Ji Chang Zang Deko Salo Jaya Payamiya Swa Dada Nanai Ayya Limiya Nawe Lulla Swa Tarindhanda Danga A Yau B Yau C Yau Lada Danga A Yiman Yue Ludhan Bhagau I Ikamudi Bori Nyan I Athavabha Pshepa Siddhari Ikamu Udo Bhogo Dongsetapo Chinligongna Nalubhyama Tadava Abongdo A Anjiyamiya Wengha Bhagau I Toto Miyaswa Tadava Dodi Ikamugo Chyati Chayue Amyaya Yue Vanta Jati Chanta Jati Phipa Sita Amya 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 Yudha Mujabha Gola